မြန်မာနိုင်ငံမှာပထမဆုံး electrolyte ဓာတ်များပါဝင်တဲ့ electrolyte plus သဘာဝအားဖြင့်အချို့ရေ electrolyte plus သဘာဝအားဖြင့်အချို့ကိုအားကားသမားများဆောင်းသားကြောင့်ညများပါမယ်ရှင်လူကြီးလူငယ်လူမျိုးဝသားမျိုးရေးတောက်တုံးနိုင်ပါရဲ့ရှင်သုံးချောင်းသွားတဲ့ electrolyte ဓာတ်များကိုပြန်လည်ဖြည့်သိမ်းနေတဲ့အခါဒီကိုအပြင်းလန်းဆန်းနေပြီပါလေလန်းဆန်းမှုရဲ့သက်တဲ့ electrolyte plus သဘာဝအားဖြင့်အချို့ရေမင်္ဂလာပါ။ကျွန်တော်အဲ့လိုမျိုးပေါ့နော်။ကျွန်တော်ရိုက်နေကြမဟုတ်တဲ့ပုံစံတစ်ခုပေါ့။ကျွန်တော်ကအချစ်တွေလွှမ်းနေရိုက်တာများတာပေါ့နော်။ဆိုတော့အဲ့လိုမျိုးမတူတဲ့ပုံစံအရင်တော့ပြောင်းသွားတဲ့ပုံစံတစ်ခုရိုက်ချင်တယ်ဆိုပြီးတော့ကျွန်တော်ပြောထားကြတော့ကြာပြီ။အဲ့ဒီမှာကျွန်တော် AMS 6ဆိုပြီးတော့ကုညမင်းလို့ရေးတဲ့ဇာတ်တစ်ခုရိုက်ဖို့ကျွန်တော်ဆက်စားခြင်းဖြစ်စင်ကြရတယ်ပေါ့နော်။အားလုံးဇာတ်တွေအားလုံးရေးပြီးအချိန်မှာဖတ်လိုက်တဲ့ခါကျတော့ဇာတ်ကအရင်မိုက်တယ်ဗျ။အရင်မိုက်တော့ကျွန်တော်ပွင့်လင်းပြောရင် online မှာပြလိုက်ဖို့နှမျောတယ်။အဲ့တော့ on air မှာပဲပြမယ်ဆိုပြီးတော့ဆုံးဖြတ်ပြီးကျွန်တော်အဲ့ဇာတ်လမ်းခဏလေးထားထားလိုက်ပြီးတော့အဲ့လိုမျိုးဇာတ်လမ်းအစ်တစ်ခုကျွန်တော်ပြန်ပြီးတော့တိဆောက်တာဟုတ်ဒီဟာဆိုရင်ကျွန်တော်တို့ပြင်ဆင်လာဆို6လလောက်ရှိပြီပေါ့နော်6လလောက်ရှိဆိုတော့ production design သမားတွေလည်းပါမယ်ဟို DOP တွေလည်းပါလာတယ်ပေါ့နော်အဲ့လို team အနေနဲ့ပေါ့နော်ဝက်စားဆိုလည်းဝက်စား team တွေကျွန်တော်ခါတိုင်းရိုက်နေတဲ့ပုံစံနဲ့မတူဘဲနဲ့အဲ့လိုအုံနဲ့အချင်းနဲ့ပေါ့ခါတိုင်းဆိုရင်တော့ကျွန်တော်တယောက်တည်းပေါ့ DP လည်းမပါဘူး production design team လည်းမပါဘူးအခုကျတော့အဲ့လိုမျိုး designer တွေကပါလာတယ် production design team တွေပါလာတယ်နောက် DP တွေပါလာတယ်ပေါ့အဲ့လိုမျိုးအုံနဲ့ချင်းနဲ့ရိုက်ကြမှာပေါ့ဒီတစ်ခေါက်ကတော့အဲ့ဒါကတော့လေအိုင်ဒီယာရတာတော့ခင်ဆန်တာမြင့်စတာပေါ့နော်ကျွန်တော်တို့ကဒီဇယ်လမ်းမှာအဲ့လိုသက်68လောက်ကော်မလေးတယောက်ကအဲ့လို main အနေနဲ့ပါနေတယ်။ပါတော့ကျွန်တော်တို့အဲ့ကော်မလေးကိုလူရွေးပဲလုပ်ပြီးခေါ်မယ်ဆိုပြီးတော့စဉ်းစားကြတယ်။အဲ့မှာခင်ဆန်တာမြင့်ကတင်ပြလာပေါ့နော်ဆဲလဲရှိတယ်ပေါ့ဆဲလဲကိုရိုက်မလားဆိုတော့ကျွန်တော်စဉ်းစားတယ်။အဲတူမဆိုပေမဲ့ကျွန်တော်အမမခံနိုင်သေးဘူးလေ။ तू ဘယ်လောက်လုံနိုင်လဲမသိသေးဘူးပေါ့နော်။မသိသေးတော့အဲသူ့ကိုမေးကြည့်လိုက်တယ်။ तू စိတ်ဝင်စားလားဆိုတော့ तू ကစိတ်ဝင်စားတယ်။အဲ့ဆိုအမကိုခွင့်တောင်းโอเคအမအခွင့်ပေးပြီဆိုကျွန်တော်ကင်မရာတက်စ်လုပ်ကြည့်တယ်ကင်မရာတက်စ်လုပ်ကြည့်လို့မှအဆင်မပြေတော့မင်းသမီးရွေးမယ်ပေါ့ဆိုပြီးကျွန်တော်တို့ဆုံးဖြတ်လိုက်တယ်ကင်မရာတက်စ်လုပ်ကြည့်တဲ့အချိန်မှာတော်တော်လေးအဆင်ပြေတယ်ပေါ့နော်စိတ်တိုင်းနဲ့ကြားရဆိုတာနဲ့သူ့ကိုပဲရိုက်ဖြစ်သွားတာပေါ့ဟုတ်ပြီပါတယ်ဘာလို့ဆိုတော့ဟိုသူ့ဟိုသူ့ကသူနေတာအကောင်းလေကျွန်တော်ရိုက်ပြီးလိုက်မှဟိုသွားမြာဒီသွားမြာနဲ့ကိုလူကလန်ဖြစ်သွားမှာလဲစိတ်ပူရတယ်ပေါ့ပြီးတော့သူ့ကြောင့်အချိန်နေနှောင့်နှေးသွားမှာတို့ကလည်းအဲ့လိုစိတ်ပူရတာမျိုးရှိရပေါ့နော်ဆိုတော့အသေးစားတော့မောင်းအောင်ပေါ့ location တွေကကျွန်တော်များတယ်ဗျအနယ်တွေလည်းထွက်ရမှာပါတယ်ရန်ကုန်ထဲမှာဆိုလို့ရှိရင်လည်းသူများတွေအဲမစင်းစားတဲ့တချို့နေရာလေးတွေကိုကျွန်တော်တို့ရရမှာပေါ့အဲဆိုနိုင်ငံခြားသား DOP ပါလာတဲ့ခါကျတော့ကျွန်တော်တို့ချတဲ့ frame နဲ့သူချတဲ့ frame နဲ့ကတော့မတူဘူးဗျမတူတော့လေရိုက်နေကြနေရာမှာရိုက်တယ်ဆိုရင်တော့မှအမြင်ဆန်းသွားမှာလေအဲအဲ့ဒါကြောင့်လည်းကျွန်တော်ရွေးလိုက်တာပါဟုတ်အဓိကတော့ကျွန်တော်အဲ့လို romance drama တွေအာသန်တယ်ပေါ့ဒါပေမဲ့ဒီလိုတလိုင်းနဲ့ပဲတောက်ချောက်ကြီးရိုက်နေတော့လည်းအဆင်မပြေဘူးလေနော်ဆိုတော့တခြားဟာတွေလည်းကြောက်ကြောက်နေပဲဘယ်လိုခေါ်မလဲရရမှာပေါ့ဟုတ်ဆိုလို့ရှိရင်ခုအကျဉ်းသားမြဖြားပေါ့ကိုထူအောင်တို့မိုးရံစုံတို့ခင်းဝါတို့ထွက်ထွက်တို့အကျဉ်းသားမြဖြားကကျွန်တော်တို့ MRT4 မှာပြဖို့အခုလုံနေမှာစီစဉ်နေတယ်ပေါ့နော်အဲအဲ့ဒါပြီးလို့ရှိရင်နောက်ထပ် Media 7နဲ့နောက်ထပ်ဇလန်တွေတခုထပ်ရှိအောင်အဓိကတော့ဆဲလဲကိုအချင်တာပါအဲသူသေဆောင်အစ်တပေါ့နော်သေဆောင်အစ်တတယောက်ကိုဒီလိုမျိုးနေရာပေးပြီးတော့ရိုက်ပေးတဲ့အတွက် MCS လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဆန္ဒမြန်လည်းကျေးဇူးတင်ပါတယ်ပေါ့ကျွန်တော်တို့မှလေးကိုအားပေးကြပါအောင်လို့ပြောချင်ပါကြဟုတ်